မိုင်းမင်္ဂလာပါရှင်မင်္ဂလာပါညီမဟုတ်ကဲ့ပါညီမပေါ့မင်္ဂလာတော့ချက်ပုံလေးဆက်စုကိုလာခဲ့ရမှာဟုတ်ကဲ့ဟိုမင်္ဂလာတော့ရှာတာပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်မငငယ်တော့ချက်ပုံလေးမကြည့်ခင်ပါပေါ့အမငငယ်တော့ဘယ်လိုကောက်မှလေးမျိုးဖြစ်ခဲ့လဲဆိုတာလေးသိကျင်တယ်ငငယ်တော့အရန်ဆော့တယ်လို့ကိုချင်ပါတယ်ဘာဆိုမှငငယ်လေးကဆော့လို့ရှင်လဲပေါ်လုံးကနာတော့ပြီးရင်အဲ့လိုမျိုးလေးကိုရုပ်တင်ခေါ်နေဖြစ်တာတော့အဲ့လိုမျိုးလေယောက်ျားလေးဆော့နေပြီးဆော့တာပုံများတယ်ဟုတ်ကဲ့ပါအမပထမဆုံးနေနေပေါ့နော်အမပရိသတ်တွေကိုပြရှင်တယ်ပထမဆုံးတက်ပုံလေးပြပြပါအဲ့တော့ဟိုပါတော့မမချင်းနဲ့အင်းစိန်အိမ်ပေါ်မှာအင်းစိန်အိမ်ဆိုတော့မမကပြပြဘက်ကဟိုနဲ့ပွားနေရအင်းစိန်ကိုမာနေတာဆိုတော့မမတို့ငယ်ငယ်တော့အင်းစိန်အိမ်ပေါ်မှာလည်းနေကြသေးတာဟုတ်အဲ့တော့မမတို့ခေတ်စားလေးကိုဂျူလီယက်ခေါင်းတော့အဲ့လိုမျိုးခေါ်တာပေါ့အဲ့ကောင်လေးဝတ်ပေးလိုက်ရင်တဲ့မိမိကပြောတာတချင်းတာခွင့်ပြုကောက်အားလေးနော်ပြပြအမ်ဒီမမတို့ပြပြဝန်ထမ်းဆော်သူတွေငငယ်တော့ပြပြငယ်တော့ပညာတော်တင်လွတ်တယ်အဲ့လိုမျိုးလွတ်လို့ရှိရင်ပြကားတွေပေါ်ဝင်လာအဲ့ယောက်ျားလေးတွေတော့ဝင်လာတယ်မမအဲ့ကားနဲ့ပဲဆော်အဲ့ပြပြဝင်လာတဲ့အဲ့ပြန်လာတဲ့ကားလေးတွေချင်းအဲ့ကားလေးတွေနဲ့မမဆော်နေရတော့ပတ်မိရတော့ငငယ်တော့စပင်ပုံစံအဒီလိုလေးဒီလိုလေးသပင်တို့အမုတ်ခတ်ပြီးတော့နော်ငငယ်တော့အာဒီပုံလေးဟောက This Christmas ပြိုင်ပွဲတော့ပါဘဝတင်တဲ့အဲ့ဒီပြိုင်ပွဲတုန်းကအမ်ဟောမဟောက Miss တော့မရခဲ့ဘူးဒါပေမဲ့သရဏအပ်သရဏအပ်တော့မမရအဲ့ပုံလေးကတော့အသက်ဘယ်နည်းရှိပြီလဲအမိုက်တော့မမရောမမှန်မိတော့ဘူးမမမှန်တော့တော့ဆက်ကုန်ဆက်ရှိဆက်ကိုးပေါ့နော်အဲ့ဒီဝင်းကျင်တော့ဖြစ်လိမ့်မယ်ထင်တယ်ဒါပေမဲ့မမအာဆယ်တန်းအောင်ပြီးမှမမအနုပညာအလုပ်တွေလုပ်ခွင့်ရတော့မိမိကဆယ်တန်းမအောင်မချင်ပါမှဟောမမတို့ပြီးမလုပ်ဘူးပေါ့နော်အဲ့တော့ဆယ်တန်းအောင်ပြီးမှမမချင်အနုပညာအလုပ်တွေစလုပ်တာဆိုတော့အောင်ဆယ်တန်းအောင်ပြီးတဲ့အရွယ်ပဲရှိသေးတယ်တကုံတကတုံမှမမဝယ်ရတော့နော်ဟောတတတင်တာဆိုလို့ချင်တယ်မမဝယ်ရတယ်ဆယ်တန်းအောင်ပြီးတော့မမဒီအနုပညာလုပ်ပြီးနည်းနည်းလေးစလုပ်နေပြီဆိုတော့မမဒီအာကတ္တရီကဒီ zoology ဟောတက္ကသိုလ်တက်တဲ့အခြေအနေအာမမကမမကိုယ့်အကိုရတဲ့ခွာနဲ့ရတဲ့အနုပညာကြီးနဲ့မမကိုယ့်အကိုမမတက္ကသိုလ်တက်နိုင်တာပေါ့နော်ဆိုတော့မမအာဘွဲရတဲ့အချိန်ဒီမျိုးမမကိုယ်စီရင်နေကိုမမအကြောင်းတက်ခဲ့ရဲ့လောက်အောင်လဲတုံးနေအဲ့လိုမျိုးပေါ့နော်အပေမျိုးလည်းမမအာငယ်လေးနဲ့ရှာကျွေးနိုင်ရဲ့ကိုယ်ကဝေးရအောင်လေယူဖြစ်ခဲ့ပါတော့เนาะဒီပုံလေးတော့မမတ်ရရဝေးရတဲ့ပုံမှာမတ်တင်ညမန်ညမန်ဆိုင်ကြော်ညာရိုက်တာပါတော့ဆိုမမတယောက်တည်းမဟုတ်ဘူးဒီဟာလေအာမဆိုင်စလီတင်ပါတယ်မပြည့်ပါတော့ model မပြည့်ပြည့်ပါဆိုမတို့နှစ်ယောက်သုံးယောက်သုံးယောက်ရိုက်တဲ့ပုံဟုတ်ကဲ့ပါမအမငငယ်တော့တပုံလေးကိုပြိတ္တတည်းကြည့်ပြီးတော့သဘောကျနိုင်မယ်ထင်ပါရဲ့မဟုတ်ကဲ့ပါအခုချိန်ဒီပေါ့နော်အမကိုချစ်ခင်အပေးနေတဲ့ပြိတ္တတည်းအတွက်ကိုစကားလက်ဆောင်ပြီးပြောပြပါအောင်ရှင်အမပြောနေကြစကားလေးတိုင်းပါပဲအမစေစုအများကြီးတင်ပါတယ်ဆိုတော့ဒါပြိတ္တရှိနေလို့ပါစုပန်သွားဆိုတော့ဒီပညာလမ်းကြောင်းလေးပေါ့မှာရည်တည်ပြီးရတယ်ရှောက်တန်းဝင်ရတယ်အခုချိန်ဒီအမမအနုပညာအလုပ်တွေလုပ်နေရတုံးပေါ့နော်မမတို့ဆိုနှစ်တည်းရမ်းကြပြီ၁၀နှစ်ကျော်၁၅နှစ်တည်းမှာဖြစ်နေပြီ။ဒါမှမဟုတ်လေဟောဘယ်လိုခေါ်လဲဒါမြမလေးပြောသလိုပေါ့ဒါပြိတက်တည်းအာရှိနေတဲ့အတွက်မမတို့ဒီလမ်းကြောင်းလေးပေါ်မှာမမနေနေနိုင်သေးတယ်။ဒီညာလေးတို့မမကိုကမ်းတမ်းလာသေးတယ်မမစူးစမ်းပြီးလုပ်ပါမယ်။ဒါပြိတက်ရဲ့ကျေးဇူးလို့မမပြောမှမလို့ပါ။မမအမြဲတမ်းအာသူရင်းစားတိုင်းလေဒါမမအမြဲတမ်းဆူတောင်းလို့ဒါပြိတက်ကကျေးဇူးသူရင်းပြိတက်တည်းစမ်းချပါစေချမ်းသာကြပါစေစိတ်ချမ်းသာကြပါစေအမအရင်ကထမင်းဆိုင်ဆူတောင်းပေးတယ်ဆူတောင်းလေးပေါ့အမကလည်းဒီအနုပညာလမ်းကြောင်းလေးပေါ့မှာရိုးရိုးသားသားမှန်မှန်အကောင်းဆုံးရှိရပြည့်တတ်လို့ရှင်းလျှောက်ပြီးစူးစမ်းပါ